ဟာလေလုယာရှိတော်ဖရာသခင်နာဘတော်ချီးမွမ်းပါれဒီနေ့အသက်ရှင်တဲ့ဖရာနှုတ်ဘတော်ကိုဝင်ငှခွင့်ပေးတော်ဆရာမဂျာလင်းနဲ့တူဒီမှာရှိတဲ့အရောက်တိုင်းအထူးပဲကျေးဇူးတင်ပါれဖရာသခင်ကောင်းချီးပေးပါစေခဏလောက်ကျွန်တော်တို့နှုတ်ဘတော်အတွက်တူတူကဆက်ကပ်နိုင်ရအောင်မင်္ဂလာပါတန်ရှင်သောဝိညာဉ်တော်ဖရာကိုရောကိုကျေးဇူးတင်တယ်ကိုရောကိုကျေးဇူးပါ၏ဒီနေ့ဝင်ငှခြင်းလဲမှာဝိညာဉ်တော်ဖရာကမာစားလက်လမ်းပြလက်ပို့ဆောင်လက်ကောင်းချီးပေးပါအရောက်တိုက်တော့ကောင်းကြီးမင်္ဂလာဖြစ်စေပါအသက်ဖြစ်စေပါလွတ်မြောက်ခြင်းနဲ့ဖြစ်စေပါအချိန်တိုင်းနဲ့အတ္တသခင်ရှုနာပါတဲ့စက္ကန့်နဲ့ဆုတောင်းပါ၏အာမင်ကျမ်းစာတစ်ပိုက်ဖတ်ချင်ပါတယ်စာလံကျမ်းအခန်းကြီး30အခန်းငယ်1ကနေပြီးရောမှ5စာလံကျမ်းအခန်းကြီး30အခန်းငယ်1ကနေပြီးရောမှ5ဟူသာရောဖျာကိုရောကိုအကျွန်ုပ်ချီးမွမ်းပါမည်အကျွန်ုပ်ကိုဆယ်နှုတ်တော်မူ၏ရန်သူတို့သည်အကျွန်ုပ်အကြောင်းကြောင့်ဝမ်းမြောက်သောအခွင့်ကိုပေးတော်မမူ။အိုးအကျွန်ုပ်၏ဖျားသခင်ထာဝရဖျားအကျွန်ုပ်သည်ကိုရောကိုအော်ရင်း၍ကိုရောသည်ချမ်းသာပေးတော်မူ၏။ဟိုထာဝရဖျားကိုရောသည်အကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံတည်းကကယ်နှုတ်တော်မူပြီ။သင်္ချိုင်းထဲသို့မဆင်းစေဘဲအကျွန်ုပ်ကိုအသက်ချမ်းသာပေးတော်မူပြီ။ထာဝရဖျား၏တန်ရှင်သူတို့ထာဝရဖျားကိုထောပနာခြင်းဆိုကြလော့။တန်ရှင်းသောနာမတော်ကိုချီးမွမ်းကြလော့အမျက်တော်သည်ခဏထွက်၏ကျေးဇူးတော်မူကားတသက်လုံးတည်၏ညဥယံ၌ငိုကြွေးခြင်းသည်လာ၍တဲခို၏နနက်ယံ၌ကတခြင်းဆိုရသောအခွင့်ကိုပေးတော်မူ၏အာမင်ဖတ်တော်ရနှုတ်ကိုယ်တော်ဖြင့်ရောက်တိုင်းဖျားကောင်းကြီးပေးပါစေတရားတော်ကျွန်တော်ဒီနှုတ်ကပတ်တော်ဖတ်ရင်းနဲ့ကျွန်တော်တသက်တိုင်းမှာကောင်းကြီးဖြစ်တယ်ကျွန်တော်ဒီကျမ်းစာဖတ်တဲ့အခါမှာဘုရားသခင်ကခရစ်တော်ကိုပုံဖော်ပြီးတော့မှကျွန်တော်ဖွင့်ပြရတယ်ညညမှဖွင့်ပြရတယ်ဆိုတော့ဆာလံဆရာကတော့ဒီမှာဒါဝိဒ်တီးတဲ့တဲတော်၌တန်ရှင်းသောအခါအတန်ညှိ့၍ဆိုသောဆာလံဆိုပြီးတော့ရေးထားတယ်ဆိုတော့ကျမ်းစာကအားလုံးခရစ်တော်ပဲပုံဆောင်တာဖြစ်တယ်လို့ဒီနေ့ဒီဖွင့်ပြချက်ကလည်းခရစ်တော်ကိုဘုရားကကျွန်တော်ဘယ်လိုဖွင့်ပြလဲဆိုတော့ဒီမှာအခန်းငယ်9မှာအမျက်တော်သည်ခဏထွက်၏ကျေးဇူးတော်မူကားတသက်လုံးတည်ဆိုတဲ့အကြောင်းဘုရားကကျွန်တော်ဖွင့်ပြတယ်ဆိုတော့တကယ်ခရစ်တော်သည်ကျွန်တော်တို့ကိုစားတလောကလုံးရဲ့အပြစ်ကြွေးတို့လဝါကားတိုက်မှာယူဆောင်ပြီးတော့မှသူ့ပေါ်မှာတင်တဲ့ခါမှာဖျားသခင်သည်ခရစ်တော်ကိုမျက်နှာလဲခဲ့တယ်။ဘာကြောင့်မျက်နှာလဲလဲဆိုတော့ကျွန်တော်တို့ရဲ့အပြစ်တွေကြောင့်ဖြစ်တယ်။အဲ့ဒီအချိန်မှာဖျားရဲ့အမျက်ခဏထွက်တယ်လို့ကျွန်တော်ဖျားကစကားပြောတယ်ခံစားစေတာပေါ့နော်ဒါကျွန်တော်ရဲ့ဖွင့်ပြချက်ပါ။ဒါပေမဲ့ဒီနေရာမှာတော့ကျေးဇူးတော်ကတသက်လုံးတည်တယ်။ဖျားသခင်ကအဲ့ဒီနေရာမှာခဏတာအမျက်ထွက်ပေမဲ့ခရစ်တော်သည်ကျွန်တော်တို့ကိုစားလဝါကားတိုင်းမှာအသေးခံခြင်းကြောင့်ဖခင်ရဲ့ကျေးဇူးတော်ကကျွန်တော်တို့ဘက်မှာတသက်လုံးတည်နေတော့တာဖြစ်တယ်ဟာလေလုယာဆိုတော့ဖခင်ရဲ့နာမတိုင်းဘုန်းကြီးပါသည်ဒီအကြောင်းနဲ့ပတ်သက်ရင်ကကျွန်တော်စင်ကြီးနဲ့တအားကောင်းကြီးဖြစ်တယ်ဖခင်သည်အနန္တတကူပြည့်တော်ဖခင်အန်အောဝေဖခင်သူသည်ကျွန်တော်တို့အုံနောက်နဲ့တော့နိုင်ရှုလို့မရဘူးကြီးမြတ်တော်ဖခင်နိုင်ရှုလို့လည်းမရဘူးတူနိုင်လို့လည်းမရဘူးသူရဲ့မြတ်တာနဲ့ကျွန်တော်ဘက်မှာကြီးမားတယ်သူဒီကျွန်တော်လူသားတွေကိုအင်တမချက်တော်ဖရာဖြစ်တယ်ကျွန်တော်တို့ဖန်ဆင်းတဲ့အချိန်ပါတွေကအကောင်းဆုံးအရာတွေနဲ့သူ့ရဲ့ကျေးဇူးဂယုဏတော်နဲ့ပြည့်စုံစွာဆုံးလေစွာဖန်ဆင်းပေးခဲ့တာဖြစ်တယ်အီဒူဝီမှာကျွန်တော်တို့လိုလေသိမရှိအားလုံးဖန်ဆင်းခဲ့တယ်ဒါပေမဲ့တတိဖရာသခင်နဲ့ကျွန်တော်လူသားတွေဖရာစကားနားမထောင်ကြတော့ဝေးကွာခဲ့ပေမဲ့ဒီနေ့လဝါကားတိုင်းတရားသည်ကျွန်တော်တို့ကိုဖရာသခင်သည်သူ့ရဲ့ကျေးဇူးပြုခြင်းကိုတသက်လုံးခံစားပွေတော့ဖြစ်စေခဲ့တာဖြစ်တယ်ဟာလေလုယာလဝါကားတိုင်းမှာခရစ်တော်သည်ကျွန်တော်တို့ကိုစားအသေးခံပေးခြင်းအသွေးသွင်းပေးခြင်းတွေကဖခင်ရဲ့ကျေးဇူးပြုခြင်းကိုကျွန်တော်တို့တွေတည်တဲ့အထိတသက်လုံးခံစားရပွေတော့ဖြစ်တယ်။နောက်တစ်နေ့ကျွန်တော်တို့ဒီနေ့မှာဒီဖခင်ရဲ့ကျေးဇူးပြုခြင်းတွေကိုကျွန်တော်တို့ခံစားရပွေရအတွက်တော်တော်များများကကိုယ့်ရဲ့အစွမ်းအစတွေပေါ်မှာမိခိုခြင်းကြရတယ်။ကိုယ့်ရဲ့လှုပ်ဆောင်တိုင်းခြင်းတွေပေါ်မှာမိခိုခြင်းကြရတယ်။ကိုယ်ကြိုးစားနိုင်လို့ကိုယ်လုံနိုင်လို့ကိုယ်စက်ကတ်နိုင်လို့ဖရာသခင်ကျေးဇူးပြုတယ်ဆိုပြီးမှကျွန်တော်တော်တော်များများကမိခိုခြင်းကြရတယ်။ဒါပေမဲ့မဟုတ်ဘူးတော့ချစ်တော်မိတ်ဆွေကျွန်တော်တို့လုံနိုင်သည်ဖြစ်စေမလုံနိုင်သည်ဖြစ်စေကြိုးစားနိုင်သည်ဖြစ်စေမကြိုးစားနိုင်သည်ဖြစ်စေဖရာသခင်သည်ကျွန်တော်တို့ကိုတသက်လုံးကျေးဇူးပြုပြီးသားဖြစ်တယ်။ကားတိုင်းမှာခရစ်တော်ကြောင့်ဖြစ်တယ်ဟာလေလုယာဆိုတော့ဘုရားသခင်ရဲ့အတ္တမတရားတော်ဘုရားသူကျွန်တော်တို့ချစ်တော်ဘုရားဖြစ်တယ်ဂယုဏတော်ဘုရားဖြစ်တယ်ကျွန်တော်တို့အစင်မြဲအစင်မြဲကြည့်ရှုပြီးမှကောင်းကြီးပေးပြီးကျေးဇူးပြုတော်ဘုရားဖြစ်တယ်ဆိုတော့တပါကျမ်းစာမှာလည်းပြောပါတယ်ဘုရားသခင်ကအဆိုးသောသူတွေကိုမှကောင်းသောသူတွေကနေကိုထွက်စေတဲ့မိုးကိုရွာစေတဲ့ဘုရားအော်ဒီနေ့တော့မင်းမကောင်းနိုင်ဘူးမင်းမကျင့်နိုင်ဘူးဆိုပြီးတော့သူတယောက်တည်းကိုပဲတစ်ခါတည်းအမောင်ကွက်မချထားပါဘူး
အားလုံးကိုအတူကျေးဇူးပြုထားပြီးတော့ဖျားဖြစ်တယ်ဟာလေလုယ။တော့ဒီနေ့ဖျားသခင်ယေရှုခရစ်တော်အားဖြင့်မိတ်ဆွေနဲ့ကျွန်တော်ရဲ့အတ္တကိုအစင်ကျေးဇူးပြုတယ်ဘယ်ထိလဲဆိုတော့တသက်လုံးတို့ဖြစ်တယ်ဆိုတော့အားလုံးနားလည်စေချင်တယ်ဟာလေလုယ။ဆိုတော့အဲ့ဖွင့်ပြကိုရတဲ့အခါမှာကျွန်တော်အယံဝါတာ။အိုးဟုတ်တယ်။ဟုတ်တယ်ဖျားကတော့အပြစ်ထွက်တယ်။ဘာကြောင့်ထွက်ခဲ့တာလဲ။ကျွန်တော်အပြစ်ကြွေးတွေခရစ်တော်ခံခဲ့တဲ့အချိန်မှာခရစ်တော်ကခဏမျက်နှာသူလွဲခဲ့တယ်။ဘာကြောင့်လဲ။ကျွန်တော်တို့သူ့ရဲ့ဂျေဇုကယူနာထဲမှာတသက်လုံးရှင်သန်ရဖို့တော့ဖြစ်တယ်။အဲ့ဒီဂျေဇုကယူနာတသက်လုံးခံစားရဖို့တော့ခရစ်တော်ကျွန်တော်တို့ကိုယ်စားခံပေးတဲ့ຢာတွေအတွက်ဂျေဇုတော်ချီးမွမ်းမှုပဲဖြစ်တယ်။ဟာလေလုယာ။အဲ့တော့ကျွန်တော်တို့ခံစားရဖို့ຢာတော့ခရစ်တော်ကျွန်တော်တို့ဖခင်သခင်ကျွန်တော်တို့ခဏအမျက်ထွက်ပေးတာဖြစ်တယ်။ခဏပဲလို့ကျမ်းစာကပြောတယ်။တရက်လို့လည်းမပြောဘူးခဏလေးလို့ပဲပြောတယ်။ဒါပေမဲ့ဂျေဇုတော်ကတော့တသက်လုံးတော့ဖြစ်တယ်ဟာလေလုယာ။တော့ဒီနေ့ကျွန်တော်အဲ့ဖွင့်ပြကြတဲ့အခါမှာကျွန်တော်အယံဝါတာ။အိုးဟုတ်တယ်။ငါသည်ဖခင်ဂျေဇုပြုခြင်းကိုတသက်လုံးခံစားရတဲ့သူဖြစ်တယ်။တသက်လုံးခံထိုက်တော်သူလည်းဖြစ်တယ်။ငါ့ရဲ့ကောင်းခြင်းနဲ့ငါလုံနိုင်ခြင်းနဲ့ငါကြိုးစားခြင်းတွေပေါ့မဟုတ်တော့ဘူး။ငါသည်ဂျေဇုပြုခြင်းအစင်ခံထိုက်တော်ဖြစ်တယ်။တော့ဂျေဇုပြုခြင်းကဘာတွေလဲ။ကျွန်တော်ဖခင်ခရစ်တော်ဖခင်ဒီလောကကိုကြွလာတဲ့အခါမှာကျွန်တော်မကျဲပါခြင်းတွေကိုသူကျမ်းပါဖို့တဲ့သူဂျေဇုပြုခဲ့ပေးတယ်ကျွန်တော်ဆင်းရဲခြင်းတွေအတွက်ကိုယ်စားသူခံရောကျွန်တော်တို့ချမ်းသာဖို့သူဂျေဇုပြုခဲ့ပေးတယ်ဟုတ်တယ်ကျွန်တော်တို့အပြစ်ငရေကတဲ့လုံးဝလုံးဝကျွန်တော်တို့ကိုကျင်းသီလတွေနဲ့ကြိုးစားလို့မရနိုင်တဲ့အပြစ်ကြွေးကြောက်သွားရဲ့တေးငရေသွားရမယ့်အရာကိုလွတ်မြောက်ခြင်းနဲ့ဂျေဇုပြုခဲ့ပေးတယ်ကောင်းကင်နိုင်ငံတော်ကိုအခမဲ့ဝင်စားဖို့တော့ယေရှုဂျေဇုပြုခဲ့ပေးတာဖြစ်တယ်ဟာလေလုယာအဲ့ဒီဂျေဇုပြုခြင်းတွေကိုကျွန်တော်ကလက်ခံဖို့ပဲဖြစ်တယ်ယုံကြည်ဖို့ပဲဖြစ်တယ်သိမ့်ပိုက်ဖို့ပဲဖြစ်တယ်ဆိုတော့အဲ့ဒီဖွင့်ပြချက်ကိုရတဲ့အခါမှာကျွန်တော်လည်းနေ့တိုင်းဝေခံတယ်ဆောကိုသည်ဖခင်ဂျေဇုပြုခြင်းအစဉ်ခံရတော်သူဖြစ်တယ်တသက်လုံးခံရတော်သူဖခင်သခင်ကအစဉ်ဂျေဇုပြုမယ်ကြွယ်ဝခြင်းတော်လည်းငါ့ကိုဂျေဇုပြုမယ်ကျမချစ်တော်လည်းငါ့ကိုကျေးဇူးပြုမယ်အဲ့ဒီရောက်ကိုကျွန်တော်ဝေခံတယ်ကြွေးကြော်နေတယ်ဘုရားသခင်ဒီကျေးဇူးပြုချင်ကျွန်တော်တတ်တာမတကယ်မြင်ရတယ်ဟာလေလုယာဆိုတော့ဒီနှုတ်ဘုရားရောက်လာတဲ့ခါမှာကျွန်တော်တရက်တော့စူတောင်းနေတဲ့တရက်တော့ကျွန်တော်နေမြေသွားတော့ကျွန်တော်ရဲ့အသင်းသားတယောက်လာပြောတယ်ဆရာတဲ့ကျမတို့ကဆေဖို့နှစ်ဖို့ဖယ်တယ်ပေါ့နော်တဖို့တော့အသင်းတော့မပေးတယ်ဒါပေမဲ့တဖို့တော့တဲ့ဒီနေ့ဆရာကိုပေးဖို့ဘုရားကနိုးစော်တယ်တဲ့ဆိုနေတာများတော့မဟုတ်ဘူးအဲ့ဒီမှာကျွန်တော်ဘာနားလဲအိုးဒီနေ့ဖျားသခင်ကြီးရဲ့ကျွန်တော်တို့ကိုခက်ခဲရာကာလမှာအဝိုးဘုရားဂျေဇူးပြုပါလားဆိုတော့ကျွန်တော်ဖို့ခံစားရတာဖြစ်တယ်ဟာလေလုယာဆိုဒီဂျေဇူးပြုခြင်းကျွန်တော်စဉ်းစားရင်းနဲ့ကောင်းကြီးဖြစ်နေတဲ့အချိန်မှာပဲဖျားသခင်ကြီးထင်ရှားဆိုတော့ကျွန်တော်ဂျေဇူးပြုခဲ့ပြတာဖြစ်တယ်အဲ့ဒီမိသားစုကလည်းဖျားလို့ဆိုလို့သူတို့လည်းအရင်စင်ပြေလို့လို့မဟုတ်ဘူးမနေ့ရုန်းကန်နေကြတယ်တို့လေကျွေးနေရှိတယ်ကျွန်တော်သိတယ်ကျွန်တော်အသင်သားတွေအချင်းနေကျွန်တော်သိတယ်ဒါပေမဲ့အဲ့ဒီဘက်မှာတို့လေကျွန်တော်ကိုဘုရားကနိုးစော်လို့ဆိုပြောမှဘုရားသခင်ကသူတို့အားဖြင့်ကျွန်တော်ကိုကျေးဇူးပြုတယ်ဆိုတော့ကျွန်တော်ခံစားတဲ့အခါမှာဘုရားကအရင်ကျေးဇူးဩဟုတ်တယ်လူတယောက်ကနေရောမှဒီလိုကျေးဇူးပြုလာဖို့ဒီလိုပေးလာဖို့ဆိုတော့ကလူသားတယောက်တည်းနဲ့သွားဆွမ်းဆောင်လို့မလွယ်ဘူးကျွန်တော်အခုချိန်ကာလမှာအရင်ကခဲကြတယ်စာဖို့နေတော့မလွယ်ဘူးကျွန်တော်တို့အသင်သားတွေဆိုလေတတိလုံးတတိစာပတဲရုံးကန်နေကြတယ်အဲ့ဒီမှာလူတယောက်ကဖခင်ကနိုးစော်လို့ကျွန်တော်တို့လာကျေးဇူးပြုရဲဆိုတာကတကယ်ကျေးဇူးတော်တတ်တတ်ကိုခံလာရခြင်းဖြစ်တယ်ဟာလေလုယာချစ်တော်မိတ်ဆွေဒီနေ့သင်တို့ဖခင်အစင်မြဲကျေးဇူးပြုတယ်အစင်မြဲကျေးဇူးပြုတယ်တရားတော်သင်ခံစားချက်တွေကောင်းနေတဲ့အချိန်မှာဖခင်ကကိုကျေးဇူးပြုတာလို့သင်ခံစားလိုက်မှာမဟုတ်ဘူးတော့သင်ခံစားချက်တွေမကောင်းတဲ့အချိန်မှာလည်းဖခင်ကသင်ကိုကျေးဇူးပြုပြီးသားဟာလေလုယာဟာလေလုယာဆိုတော့ခါတလေဒီကိစ္စတော့ဒီဖွင့်ပြချက်ရတဲ့ခါမှာကျွန်တော်စဉ်းစားရတဲ့ခါမှာကျွန်တော်တို့ငယ်စဉ်တုန်းကကျွန်တော်တို့မိသားစုကျွန်တော်တို့ရဲ့အတိုင်းဝိုင်းတွေမှာကြီးပြင်းပြီးတော့မှကြားလာရတဲ့ပြည့်ညတ်တရားတွေလို့ပဲပြောရမလားဒါမို့ပုံမှန်ချင်းမှာကြားနေရတဲ့အရာတွေကဘာလဲဆိုတော့ကောင်းတာတွေကိုကြီးလှုပ်တိုင်းမှကျေးဇူးပြုချင်ပြန်ခံရတယ်ထို့တိတူပဲကြွယ်ဝချမ်းသာခြင်းနဲ့ပတ်သက်ပြီးတော့မှကိုယ်ကချမ်းသာခြင်းတစ်ခုကိုဒီမှာတစ်ခုကိုပိုင်ဆိုင်တော့မယ်ဆိုတစ်ခုကိုပြန်ပေးဆက်ရတယ်အဲ့ဒီတွေးခေါ်တွေကျွန်တော်နေ့တိုင်းကြားနေခဲ့တယ်ဆိုတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာကကျွန်တော်မိသားစုတွေမှာလည်းအဲ့ဒီအဖြစ်အပျက်မျိုးတစ်ခါကြုံခဲ့ဘူးတယ်အဲ့တော့လည်းဖခင်ကကျွန်တော်ပြန်လဲသတိရခိုင်းတယ်အဲ့ဒါကဘာလဲဆိုတော့တချို့သောနေရာမှာတော့ဒီအတွေးခေါ်တွေဒီလိုຢာတွေရှိချင်မှလည်းရှိမှာပါကျွန်တော်တို့ဒီဗမာတိုင်းဝိုင်းထဲမှာကြီးပြင်းလာတဲ့ခါမှာဒီအတွေးခေါ်တွေဒီအကြောင်းရတယ်ကျွန်တော်အထဲမှာငငယ်လေးကကြားခဲ့တော့ဒါတွေကကျွန်တော်တို့ဖခင်ကျေးဇူးပြုခြင်းတွေကိုတန်လျာဖြစ်စေခဲ့တဲ့အရာတွေဖြစ်တယ်အဲ့ဒါကဘာလဲဆိုတော့တကယ်တော့ကျွန်တော်ကိုအလုံးလုံးရင်းနဲ့အိုးတလုံးတွေ့တယ်အိုးတလုံးတွေ့တယ်အဲ့လိုသူအိုးတွေ့တဲ့နေ့
โอ้ตุ้ยเลยเฉยมาเว้ยตัวเราโหตะช้าอยู่มาอลุลงเนี่ยตุ้ยดาดีบะบะจรเราอยู่มาชื่อเลยจรเราโกอ่ะอัตเป็นบัวเนี่ยปลุกจ๋าเลยยายเนาะขึ้นลงมาไม่เซ็นเราถั่วตัวเลยอเชยตัวยอกกติอะเดหลูเดียวบ่เปล่าตัวอะไรโหมาโอ้ตุ้ยโหลดีมาเปลี่ยนไปใส่ย่าเราเมะตะเกลุไอ้โอเนี่ยก็ชวยเราไม่เข้าไปบ่าวบาสุแล้วไม่รู้จรเราแล้วไม่มีรอบชวยเราไม่เข้าไปชวยตาสุยดีมาชื่อเนี่ยเมย์กวยอัตตะก็นึกตัวไปเนี่ย ดูเรียบเปล่าจ้าเลยจรุงเงินร้อยได้จ้าเงินอ๋อปลุเล่บ่สรุปโลกมาชีโดยารีโลกมาชีโดพยาเรดีตันยามีเปล่าบ่ตัวอโยซาเนี่ยตัวเลยที่เป็นมามาปีดูรู้เนี่ยที่เป็นมาเปลี่ยนเลยพี่มาดุขะเปลี่ยนปีตัวละอโยซาแต่ไม่ได้จรุงโกกวยตัวพยาธิคิดอโยซาเป็นดาวมาไม่รู้แต่พัฒน์จีซูปีตัวพยาพี่เดฮาเลลูยา ฮัลโหลยาที่เดี๋ยวเราพยายามจะลองเส้นจริงๆเลยข้าเรียนจรรุไอ้ตัวเองคนเดียวชิลอะไรเข้ามาจรรุจีบีอะไรแต่ข้าเต้นอะไรอะไรตัวอะไรเข้ามาเจียมไปจูด้ายไปไม่รู้เจียไหนมาจูด้าไหนมาพยายามเกาจีเดี๋ยวส่งเลยเชนี่พยายามเชนี่ขันท้ายไปไม่รู้จรรุตัวเนี่ยเชนี่เบียนจ้าเขียร์เลยจรรุเกาในลูลูจรรุเจียในลูลูจรรุจูด้าในลูลูพยายามเพียงไม่เชนี่ โอ้ที่จะว่าชีวิตจรวดยากมั้งบุพยาธิคือตาเราเยี่ยชูเจ้าจรวดรู้จีสุพิวปีตาพี่เลยฮาเลลูยาจอดีเรพยาธิคือที่จรวดรู้กูโอ้แต่ไปมาเราไม่รู้งาเกาหลีไปไล่ปีเนาะเกาหลีไปไล่ปีไม่รู้เกาหลีเรื่องเชื่อมังกับปีนี่เลยปีนี่เลยเขาไม่รู้มาเกาหลีเชื่อมังกับปีอยู่เลยปีอยู่เลยสุพิวมาเป็นดาวมาเล่าต่อพยาพี่เลยอโยซามาเล่าบุพยาธิคือที่จรวดรู้กูตั้งแต่ไปจีสุพิวต่อพยาพี่เลยฮาเลลูยาเจ้าหน้าว่าจรวดรู้สั่นนี่เป็นลงตั
ည်းသိပြီးသားဖြစ်တယ်။ပတ်စံနေရှိသူများလည်းကုန်တယ်၊ကုတယ်၊လောဟောမကုန်နိုင်ဘူး။မပြောင်းနိုင်ဘူးယောဂါ။ပတ်စံနေတာကုန်သွားတယ်ယောဂါမကုန်နိုင်ဘူး။နောက်သူခရစ်တော်ရဲ့တည်ငြိမ်ကိုကြားတယ်။လူဦးကြီးတွေမှာ तू တိုးဝေသွားတယ်လို့ကျမ်းစာကပြောတယ်။ရှင်မာကုခန်းကြီး9အခန်းငယ်25မှာဒီကြောင်းတော်မှာဖတ်တော့ပါဘူး။တိုးခွေသွားတယ်။ဆိုတော့သမဟောကာလမှာဝိပျော်ကျမ်းခန်းကြီး15အခန်းငယ်19မှာဒီလိုဥဒုရောက်တဲ့အမျိုးသူပြည်တွေအကြောင်းကိုရေးထားတာကျွန်တော်တို့တွေ့ရတယ်။ကျမ်းစာကပြောလဲမစင်ကြဲသောသူလို့ပြောတယ်။သူနဲ့ထိတဲ့သမျှအားလုံးသူနဲ့ထိခဲ့တဲ့သူအားလုံးကလည်းမစင်ကြဲဖြစ်တယ်ညဦးရန်တိုင်အောင်။ဆိုတော့ဒီနေ့မှဒီမျိုးသူပြည်တွေတိုးခွေသွားတယ်။လူတွေနဲ့ထိမဲ့လူဦးကြီးတွေမှာထိနေတယ်၊သွားနေတယ်။သူကြောင့်လူတွေဒီဘလောက်မစင်ကြဲပြည့်ညတ်တရားရသူဘလောက်ထိမစင်ကြဲတွေဖြစ်နေမလဲ။ဘုသူခရစ်တော်ကြီးရောက်သွားတယ်နောက်ဆုံးခရစ်တော်ဘွားလေးကို तू တိုးလိုက်တယ် तू ချမ်းပါတယ်ခရစ်တော်လည်းတည်တယ်ငါကဘာတကိုးထွက်သွားတယ်တည်ရသားနဲ့ယေရှုကမေးတာပါကျွန်တော်ယုံကြည်တယ်ဒီမျိုးသူပြီးသူရဲ့ဒုက္ခနဲ့ဘုရားထံတော်ကိုတိုးဝင်လာတဲ့ကယေရှုကတည်ပြီးသားပါယေရှုတည်နေတယ်ချက်တော်မိတ်ဆွေဒီနေ့မှာကျွန်တော်တို့ပြောချင်တယ်တည်သည့်အခက်အခဲဒုက္ခပြဿနာနဲ့ဘုရားသခင်အထံတော်ကိုတိုးဝင်နေတဲ့ချိန်တိုင်းပါဘုရားသခင်မတိဘူးလို့သင်မခံစားပါနဲ့ဘုရားသခင်အမြဲတမ်းတိနေတယ်တိဖို့မကဘူးကူညီဖို့မားစားဖို့အတွက်အစင်သရှိနေတော်ဘုရားဖြစ်တယ်ဟာလေလုယာကျေးဇူးပြုဖို့အတွက်အစင်သရှိနေတော်ဘုရားဖြစ်တယ်ဆိုတော့ဒီမျိုးသမီးကိုယေရှုကတွေ့တဲ့အခါမှာဟာဘလို့လို့ပြောမလူကြားထဲမှာတိုးလာတာလဲမောရှေပြည့်တဲ့တရားနားမလည်ဘူးလားနင်းနဲ့တည်းသူအားလုံးမစင်ကြယ်ဖြစ်ကုန်ပြီကဲကဲအခုသူတို့ထီးတဲ့သူတွေအားလုံးရှိပါဆိုရှိတော့ရှိနေမှာမဟုတ်ဘူးအဲ့ဒီနေရာမှာမြောင်းလုံးလို့ကဲအဲ့ဒီသူတွေကိုလုံးအိမ်ပြန်နေကြလို့ယေရှုမပြောဘူးယေရှုဒီမောရှေပြည့်ကျက်တရားတွေမလုံတဲ့နေ့ရိုက်ပြီးမှအမျိုးသမီးကိုကြည့်ပြီးတော့မှအပြစ်မတင်ဘူးလက်ရုပ်မထိုးဘူးဟာလေလုယာအဲ့ဒီနေရာမှာသူ့ရဲ့ယောဂါကိုပျောက်ကင်းတဲ့ယောဂါယေရှုပြုခဲ့တော်ဖရားဖြစ်တယ်ဟာလေလုယာမောရှေပြည့်ကျက်တရားမှာဒီကပြောမယ်ဆိုတော့အခုခင်ဗျားပြောမယ်ဆိုတော့အားလုံးကကိုယ်နဲ့တင်းဝင်ရတော့အိမ်ပြန်ပြီးတော့မှအိမ်ထဲကနေအပြင်မထွက်ပဲနေရတော့မှပြည့်ညတရားရဆိုဒီမျိုးသူကဲတဲ့ပေါက်တဲ့ကဲတဲ့ပေါက်တဲ့ဘုတချို့တွေဆိုဘလောက်တော့ဒေါသထွက်မလဲသူကြောင့်ငါတို့မစင်ကြဖြစ်နေဆိုပြီးတော့အမုတ်တောင်ခြေခြင်းပါအဲ့ပြည့်ညတရားအားလုံးအထက်မှာယေရှုကြီးမြတ်နေတာဖြစ်တယ်ဟာလေလုယာအဲ့ပြည့်ညတရားတွေအားလုံးအထက်မှာယေရှုသည်ကျွန်တော်တို့ကိုအားကြီးသောပြစ်ဒဏ်နဲ့ကျေးဇူးပြုနေတာဖြစ်တယ်။တော့ဒီနေ့ကျွန်တော်တို့လဝါကားတိုင်းမှာခရစ်တော်ကကျွန်တော်တို့ကိုစားခဏလဝါကားတိုင်းမှာဖခင်အမျက်ထွက်ခြင်းကိုခံပေးခြင်းကဖခင်သခင်ရဲ့ကျေးဇူးတော်ကိုကျွန်တော်တို့တစ်သက်လုံးခံစားရတော့ဖြစ်တယ်ဆိုတော့ဒီအားလုံးကိုကျွန်တော်ပြောချင်တာဖြစ်တယ်။ဟာလေလုယာ။ကျွန်တော်ဒီဖ
ဖရာသခင်ကျေးဇူးပြုခြင်းကိုတစ်သက်လုံးခံစားရတော့သောကိုဖြစ်တယ်။တင့်ကိုတင်လက်ဝေခံပါ။တင့်ကိုတင်လက်တင်ပြောပါ။ဖရာရဲ့ကျေးဇူးပြုခြင်းကတစ်သက်လုံးခံစားရတော့သူဖြစ်တယ်။ငါကောင်းခြင်းနဲ့ငါမကောင်းခြင်းနဲ့ငါလုံနိုင်ခြင်းနဲ့မလုံနိုင်ခြင်းနဲ့မှမဆိုင်ဘူး။ကျေးဇူးတော်ကြောင့်ကျွန်တော်တို့ထာဝရဖြောင့်မတ်တော်သူဖြစ်တယ်။ကျေးဇူးတော်ကြောင့်ထာဝရသန့်ရှင်းတော်သူဖြစ်တယ်။ကျေးဇူးတော်ကြောင့်ကျွန်တော်တို့ထာဝရအမွေခံနေဖြစ်ကြတယ်။ဟာလေလုယာ။ဟုတ်ကဲ့ဒီကျွန်တော်တို့ဒါကျွန်တော်တို့ရဲ့တက်တာတွေထဲမှာကျွန်တော်တို့ရဲ့အသိတော့ကျွန်တော်တို့ငယ်စဉ်ကကြီးပြင်းခဲ့တဲ့ပတ်ဝန်းကျင်ရဲ့အတွေးခေါ်တွေအပြောတွေတုံတင်မှုတွေဆုံးမမှုတွေတခါတလေဖယားသခင်ကျေးဇူးတရားတွေကတွေလမ်းလွဲပြီးတော့ကိုကူကိုအားကိုးစေမိတဲ့ຢာတွေအများကြီးရှိစေခဲ့တယ်။ဖယားသခင်ကျေးဇူးပြုခြင်းတွေမယုံနိုင်အောင်တန်တရားတွေဖြစ်စေခဲ့တယ်။ဟုတ်တယ်ဟုတ်တယ်။ဒီနေ့ငါတို့ငယ်စဉ်တော့ကကြီးခဲ့တဲ့ပတ်ဝန်းကျင်မှာပြောခဲ့တဲ့အရာတွေအယောအစားတွေနော်ဒီမှာတစ်ခုရရင်တစ်ခုပြန်ပေးရတယ်မရကောင်းတာရေလုံနေတော့ကောင်းတာတွေရနေတယ်မကောင်းတာရေလုံနေတော့မကောင်းတာတွေပြန်ပေးဆက်တယ်အယောစားတွေကျွန်တော်ကြားပြီးမှဖရဲကျေးဇူးပြုခြင်းတွေကိုတန်ရရတွေဖြစ်စေခဲ့တာဖြစ်တယ်အခုကျွန်တော်အဲ့ရတွေပေါက်ထုတ်လိုက်ပြီချစ်တော်မိတ်ဆွေတင်လဲဘလို့ပတ်ဝန်းကျင်မှာဘလို့ကြီးပြင်းရောဘလို့သွားနေလဲဆိုတော့ကျွန်တော်မသိပါဘူးတင်းတက်တာတိုင်းမှာဖရဲကျေးဇူးတစ်ဖက်သက်ကျေးဇူးပြုခြင်းကိုတသက်လုံးမခံစားစေအောင်စာတော်စီဖြစ်စေရရတန်ရဖြစ်စေရရအခုတင်ဖယ်ရှားလိုက်ပါဖယ်ရကျေးဇူးတော်တွေမှာတင်ရတည်လိုက်ပါဟာလေလုယာပြေးခါမှာကျွန်တော်တို့ကျမ်းစာမှာရှင်မကုခန်းကြီးနှစ်မှာပဲတွေ့ရတယ်ခန်းကတက်ကနေ30မှာကြည့်တဲ့ခါမှာချစ်လက်တည်တဲ့သူယေရှုဝါအိတ်တိမ်မှာတရားဟောနေတယ်လူတွေကအရန်ကြိတ်ကြိတ်တူလို့လို့အိမ်ထဲဝင်လို့မရတဲ့အချိန်မှာခေါင်းမိုးကိုတက်ပြီးမှဖောက်တယ်လို့ကျမ်းစာကပြောတယ်တက်တယ်ဖောက်တယ်ပေါ်ပြေးခါပါတခါတဲ့အပေါ်ကနေလူနာကိုချပေးလိုက်တယ်ဆိုတော့ဒီပြုမှုကကြည့်မယ်ဆိုလို့ရှိရင်လူပေါင်လူတဘောပါရကြည့်မယ်ဆိုတော်တော်ရိုင်းဆိုင်တဲ့ပြုမှုလို့ကျွန်တော်တို့ပြောနိုင်တယ်ဟာဒီလူတွေငါတယောက်လူဒီမှာထိုင်နေတာခေါင်းမိုးပြီးဖောက်ပြီးတော့မှဒီလိုလှုပ်ရလားဒီလိုပြုမှုတွေမကောင်းဘူးတော်တော်ရိုင်းတာပဲယေရှုမပြောခဲ့ပါဘူးအင်းရှက်လဲငါခေါင်းမိုးတဖောက်စားလဲဆိုလို့မဩခဲ့ဘူးအပြစ်မတင်ခဲ့ဘူးဆိုတော့ယေရှုသည်သူ့ရဲ့အထံတော်ကိုကျွန်တော်တို့ရဲ့ပြစ်တာတွေနဲ့ချေကလာတဲ့အခါတိုင်းပါသူသည်တိမတ်နေသောဖခင်ဖြစ်တယ်။တိမတ်ရုံမကဘူးအပြစ်မတင်သောဖခင်လည်းဖြစ်တယ်။အပြစ်မတင်ရုံမှာမကဘူးယေရှုပြုပေးသောဖခင်ဖြစ်တယ်။ဟာလေလုယာ။ချစ်တော်မိတ်ဆွေတဲ့ရောဖခင်ရဲ့အစဉ်မြဲယေရှုပြုဖို့အစဉ်သက်ရှိနေတယ်။ယေရှုပြုပြီးသားလည်းဖြစ်တယ်။ထာနာကိုလာခဲ့ပါတိပါခက်ခဲရှိနေလေဘာပြစ်တရရေဆိုင်နေရတာလဲဘာတွေးကြုံနေရတာလဲတင်းတက်တော့ဘယ်ယာကြီးကလာချင်းချောင်းနေတာလဲဖယားထံတော်ကိုလာခဲ့ပါဖယားကျေးဇူးပြုခြင်းနဲ့တင်းပြက်လဲခံယူပါဖယားကျေးဇူးပြုခြင်းနဲ့ကိုတင်းပြက်လဲသိမ့်ပိုက်ပါရယူပါယုံကြည်ပါဟာလေလုယာသာတော့ဖယားဒီမြတ်တော်ရှင်ဖြစ်တယ်ကျွန်တော်တို့အစဉ်မြဲချစ်တော်ဖယားဖြစ်တယ်ကျွန်တော်တို့အစဉ်မြဲကြည့်ရှုနေသောဖခင်ဖြစ်တယ်။ကြယူတာထားသောဖခင်ဖြစ်တယ်။ချစ်တော်ကြည့်နေတဲ့ကျွန်တော်တို့ကိုကြည့်နေတယ်။ကျင်နာသောကြည့်နေတဲ့ကျွန်တော်တို့ကိုကြည့်နေတယ်။အစဉ်မြဲကျေးဇူးပြုသောအကြည့်နေတဲ့ပဲကျေးဇူးပြုခြင်းသောအကြည့်နေတဲ့ပဲကျွန်တော်တို့ကြည့်နေတာဖြစ်တယ်ချစ်တော်မိတ်ဆွေ။တင်းတို့ဖခင်လက်လူမရှုထားပါဘူး။တင်းတို့ဖခင်မမေ့ထားပါဘူး။တင်းတို့ဖခင်မျက်ကွယ်မပြုထားဘူးချစ်တော်မိတ်ဆွေ။တင်းပါလေခံစားနေတာလေ။ငါ့ကိုဖះမတိတော့ဘူးငါ့ကိုဖះမတိမတော့ဘူးငါ့ကိုဖះလစ်လို့ရှုသွားပြီကြောခိုင်းတော့တပေထုံးမပခံစားပါနဲ့ဖះသခင်တဲ့ကိုအမြဲတမ်းကြည့်ရှုကောင်းကြည့်ပေးနေတော့ဖះဖြစ်တယ်တဲ့ကိုဂယုဏထားနေတော့ဖះဖြစ်တယ်တဲ့ဘက်ပါအစင်မြဲယက်တီပေးနေတော့ဖះဖြစ်တယ်တဲ့ကိုကူကြည့်ဖို့တဲ့နာမအမြဲတမ်းရှိနေတယ်တဲ့လှုပ်တော့ပြတိုင်းကိုသူကျေးဇူးပြုပေးဖို့လည်းအစင်သရှိနေတော့ဖះဖြစ်တယ်တို့ဒီကျွန်တော်တို့ကောင်းဝေးနိုင်ငယ်ကျွယ်ဝချမ်းသာခြင်းကိုကျွန်တော်တို့ယုံကြည်ခြင်းနဲ့ရကြတယ်တိမ့်ပိတ်ကြတယ်တတိကျွန်တော်တို့တင်ကောင်းဝေးနိုင်ငယ်ကိုရောက်ဖို့ဆိုအားလုံးစိတ်ချရတယ်ယုံကြည်ကြတယ်ကောင်းဝေးကျွယ်ဝခြင်းတွေကိုမမြင်ရပြီမှကျွန်တော်တို့ယုံကြည်ကြတယ်ဒီလောကမှာလည်းကျွယ်ဝချမ်းသာခြင်းကိုဘုရားကကျွန်တော်တို့ကျေးဇူးပြုပြီးသားဖြစ်တယ်တင်ယုံကြည်ပါတင်သိမ့်ပိတ်ပါဟာလေလုယာတို့ဒီဖွင့်ပြချက်ရတဲ့ခါမှာကျွန်တော်လည်းမြဲတဲ့ဝေခံတယ်ယေရှုသည်ချမ်းသာသောကြောင့်ဇောကူသည်ချမ်းသာသောသူဖြစ်တယ်ယေရှုသည်အောင်မြင်သောကြောင့်ဇောကူအောင်မြင်သောသူဖြစ်တယ်ယေရှုကကျမ်းမာခြင်းရှင်ဖြစ်သောဇောကူအောင်သူအစဉ်မြဲကျမ်းမာသောသူဖြစ်တယ်ကျွန်တော်ဒီကြောင့်နေ့တိုင်းကျွန်တော်ဝေခံနေတယ်အထူးဖြင့်ကျွန်တော်တို့ကရင်လူမျိုးတွေရဲ့ပြဿနာကဘာလဲဆိုတော့
ရောက်ရဲ့တိတ်တိတ်ချင်းကိုတော်တော်လေးကိုယူကြတယ်တချို့သောနေရာမှာကောင်းပါတယ်ဒါပေမဲ့တချို့သောနေရာတော့မဟုတ်ဘူးလို့ကျွန်တော်မြင်တယ်ဘလို့ရောက်ရဲ့တိတ်တိတ်လဲဆိုတော့ဟိုးငပီးလေးတဲ့ဘာမှမရှိပဲနဲ့ထမင်းဆိုင်လဲဟိုးကျေးဇူးတင်တယ်ဒါရောက်ရဲ့တိတ်တိတ်ရမယ်ကျေးဇူးတင်တယ်လို့ပြောပါအကောင်းဆုံးနေတဲ့ဆားရပြီးတော့မှလေဘုရားကျေးဇူးတင်စကားပြောရင်ပိုမကောင်းဘူးလားလို့ကျွန်တော်ထဲမှာပုံခံစားလာတယ်ဟိုဒီအကောင်းဆုံးရရင်ကျွန်တော်ဝစ်စင်ပြီးတော့ဘုရားကျေးဇူးတင်တယ်လို့ပြောရင်ပိုမကောင်းဘူးလားဟာလေလုယာဘုရားသခင်ဒီကျွန်တော်တို့အကောင်းဆုံးသောအရာတွေနဲ့ပဲအစဉ်ကျေးဇူးပြုချင်တော်ဘုရားဖြစ်တယ်။ကျေးဇူးပြုပြီးသားလည်းဖြစ်တယ်။ဘလောက်တော့ကျေးဇူးပြုလဲ။သူ့ရဲ့သားတော်ယေရှုကိုပေးပြီးတော့ကျွန်တော်တို့ကျေးဇူးပြုပြီးတော်ဘုရားဖြစ်တယ်။ဟာလေလုယာ။အကောင်းဆုံးကိုတင်မျောလင့်ပါ။ကောင်းကင်ရဲ့စီးစိတ်တွေကိုကျွန်တော်တို့ယုံကြည်သူဒီလောကမှာလည်းကျွန်တော်အသက်ရှင်တဲ့ခါလာမှာစီးစိတ်ကြွယ်ဝခြင်းတွေကကျွန်တော်တို့ဖြစ်တယ်ဆိုလဲသင်ယုံကြည်ပါ။သင်သိမ့်ပိုက်ပါဟာလေလုယာ။တဲ့တတ်တာမှာတကယ်မြင်လာရမယ်တကယ်မြင်တွေ့စေမယ်ဟာလေလုယာဘုရားသခင်တစ္ဆာတော်ရှင်ဘုရားဖြစ်တယ်ဘုရားသခင်မေတ္တာတော်ရှင်ဘုရားဖြစ်တယ်ချက်တော်မိတ်ဆွေဘုရားသခင်ဒီသင်တဲ့ကျွန်ုပ်ကိုဘယ်တော့မှအယောစားမလုပ်ဘူးနော်ဒီနေ့တော့တစ်ကောင်းတာတွေမလုပ်နိုင်လို့အော်တိုဘတ်စိတ်တွေမကြည်လင်နိုင်လို့ဘုရားသခင်တည့်တည့်ဒီစီမှာရှိတာအားလုံးပြန်ရောက်မှသိမ်းသွားတယ်ဆိုတော့မရှိဘူးဟိုဒီနေ့တော့ငါကောင်းတာတွေလုပ်နိုင်လို့လို့စူရီတောင်းတိုင်းလူလူချက်တဲ့ဘုရားသခင်ကအကောင်းဆုံးရပေးတယ်။ခန္ဓာချက်ပြုတယ်မဟုတ်အစင်ကျွန်တော်တို့ကိုကောင်းကြီးပေးနေတော်ဘုရားဖြစ်တယ်ဟာလေလုယာ။ကျွန်တော်တို့ကောင်းချင်းတွေမကောင်းချင်းတွေပေါ်မှာဘုရားပေါ်မှာတွားရမမိခိုးတော့ပဲနဲ့။ဟိုးယေရှုသည်ငါအတွက်ကားတိုင်းမှာအကုန်လုပ်ပြီးပြီ။ငါကောင်းဖို့ငါတော်ဖို့ငါဖြောင်းမတ်ဖို့ငါသန့်ရှင်းဖို့ယေရှုသည်ငါအတွက်အကုန်လုပ်ပြီးပြီဆိုတဲ့အမြဲတမ်းယုံကြည်ဝန်ခံမှုပဲဖြစ်တယ်။တော်တည်တည်ပါကျမ်းစာအမြတ်တော်ကခဏပဲထွက်တယ်ဂျေစုတော်မူကဟာလေလုယာတသက်လုံးတည်တယ်အဲ့ဒါသင်အတွက်ဖြစ်တယ်ကျွန်တော်အတွက်ဖြစ်တယ်ဖခင်ယေရှုကကျွန်တော်မှတသက်လုံးတည်တယ်ကျွန်တော်တို့မကောင်းတိုင်းလို့ဖခင်ယေရှုတော့ကျွန်တော်မှမရွေ့သွားပါဘူးကျွန်တော်တို့မလုပ်နိုင်တဲ့အချိန်မှာဖခင်ယေရှုတော့ကျွန်တော်မှမခွာသွားပါဘူးဖခင်ယေရှုတော့ဒီကောင်းသောသူမှလည်းနေကိုထွက်စီတယ်မူးကိုရွာစီတယ်ကျွန်တော်တို့ပေါ်မှာအစင်မြဲတည်တယ်ဘယ်တော့အစင်တသက်လုံးတည်နေတယ်ချက်တော်မိတ်ဆွေဒီနေ့ဖခင်ကြီးစုတော်ကတင့်ပေါ်မှာတသက်လုံးတည်နေတယ်တင်တာကိုယုံကြည်ပါဆွဲလန်းပါဝန်ခံပါဖခင်ကတင့်ကိုကောင်းချီးပေးမယ်ရောက်တိုက်ပေါ်မှာဖခင်သခင်ထူကောင်းချီးပေးပါစေအာမင်ခရတော်ကျွန်တော်ဆက်ကပ်ရအောင်ဝိညာဉ်တော်ဖခင်ကိုရောကိုကျေးဇူးတင်တယ်ကိုရောကျေးဇူးပြုခြင်းနေကိုရောဂယုဏတော်တွေသားတော်ယေရှုအပြစ်သားတော်ပြခဲ့သောကြောင့်ကျေးဇူးတင်တယ်ယေနေ့အတိုင်းတသက်လုံးသားတော်ကိုခံစားစီရမယ်တော့ကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့မှာချမ်းသာမယ်သူရောက်တဲ့ဘုရားကျေးဇူးပြုခြင်းနဲ့နေ့တိုင်းခံစားစေပါ။လုပ်ငန်းထဲမှာဘုရားကျေးဇူးပြုခြင်းနဲ့ခံစားစေပါ။မိသားစုထဲမှာဘုရားကျေးဇူးပြုခြင်းနဲ့တာဝန်ခံစားစေပါ။ဟိုတာသူတွေထဲမှာဘုရားကျေးဇူးပြုခြင်းနဲ့တာဝန်ခံစားစေပါ။ဘုရားဘုန်းတော်ကိုနေရာတိုင်းမှာမြင်တွေ့စေပါ။ကြီးမြတ်သောယေရှုနာမ၌ဆုတောင်းနဲ့ချီးမွမ်းနဲ့ဆက်ကပ်နာပါ၏။အာမင်။ရောက်တဲ့ဘုရားကောင်းကြီးပေးပါစေ။